ဒီကာလတွေမှာပေါ့နော်ကိုပြီးလာတဲ့အကြောင်းအရာတစ်ခုကတော့အဲညီမတို့ဒီဘာသာရေးမျိုးကိုတစ်ခုရေးတရားမျိုးကိုတစ်ခုရေးပြောပေးရမှာမမျိုးဆိုတာပေါ့နော်ဟိုဖြစ်ပြန်နေတဲ့အရာလေးအားလေးကိုမှသိလာဖြစ်ပါတယ်ဒီဟိုဘဘဝမှာအခုနေကြီးနေရတယ်ဒါဟိုလူဖြစ်လာတယ်ဆိုတော့ဒီအလုပ်တရားလုပ်ရမှာပါဒီရိုက်ခံနေလို့မရဘူးပေါ့နော်ဒါကြောင့်လည်းဒါရဲ့မမျိုးဆိုတဲ့အရာတွေတော့မှသိလာတော့ဒီကိုပဲကာလမှာတော့လေးလာဖြစ်တယ်ပေါ့နော်ဟောကိုအကောင်းဆုံးတော့နေရောဖြတ်တန်းနေတယ်ပြောချင်လည်းဖြတ်တန်းနေတယ်အဲ့ဒါကြီးကိုမတွေးရတော့မဟုတ်ဘူးနော်လူသွားတွေးတာပေါ့ဒါကြီးဒီလိုမျိုးဆက်သွားနေမှာစနေပြေဘူးပေါ့ဒါပေမဲ့ဒီမှာဘယ်လိုမျိုးထပ်ပြီးတော့ plan B ဆိုတဲ့အရာတစ်ခုတော့အခုချိန်တော့မစဉ်းစားရတယ်အဓိကကျန်းမာရေးကိုပဲဒီမှာကိုစဉ်းစားထားတယ် stress တစ်ခုရ stress တစ်ခုရဆိုတော့ဒီမှာအလုံးမရှိရင်မနေတတ်တဲ့လူဆိုတော့အလုံးမရှိဘူးဆိုရင်ကိုတယောက်လည်းတွေးနေရတယ်ပေါ့နော်အတွေးတွေများတယ်ချက်တွေးနေအဲ့ဒါမျိုးတွေအဲ့တစ်ခုပဲပေါ့နော်အဲ့လိုအကျင့်ဆိုးလေးပေါ့အဲ့ဒါလည်းတစ်ခုတော့ရှိတယ်ဆိုတော့ပြီးရင်အဲ့ဒီပုံမှာကိုကမိဖို့နေထောက်ပြီးတော့ပြီးရင်သူများနဲ့လိုက်နေပေါ့နော်ကိုလည်းရင်းနေတဲ့ရေးလေးကိုမေးတယ်အဲ့ဒါလေးကတော့မကောင်းဘူးပေါ့အဲ့ဒါလေးတော့ဖြစ်နေရပြီလားချိုးရှိတိုင်းလည်းတွေးအချိုးမရှိတိုင်းလည်းတွေးရောအချိုးရှိတိုင်းကျရင်တော့ဟာဒါပြီးရင်တော့ Wi-Fi လုံးမယ်ဆို plan ကြီးချထားတယ်ပြီးရင်အိမ်မှာနေကိုကကိုယ့်ရဲ့ page မှာပေါ့ page မှာမဟုတ်လား YouTube မှာဘယ်လို active ဖြစ်အောင်နေလုပ်မလဲဆိုတာလေးစဉ်းစားတယ်ဒါအချိုးရှိတာပေါ့နော်အချိုးမရှိအတွေးခေါ်တွေကတော့ကိုတွေးမိရပြောရမယ်ရုပ်ရှင်တစ်ခုကြည့်ပြီးဆိုရုပ်ရှင်တစ်ခုရဲ့ဟိုဘယ်လိုပြောလဲကာကြီးရစားအားတွေအကုန်လုံးလိုက်တွေးပြီးတော့ဟိုရုပ်ရှင်တွေမှာမထားဘူးပေါ့နော်ပြီးရင်အပြင်မှာလိုက်နေခင်ဗျာဟဲ့တကယ်တမ်းလို့ဖြစ်ဘယ်လိုလုပ်မလဲဆိုတာမျိုးတွေအညီမမေးဖို့နေအရင်ဟိုအဲ့လိုမျိုးညကိုရတဲ့တွေ့တဲ့သူဆိုတော့အဲ့လိုမျိုးလေးဖြစ်နေရပေါ့နော်မဒီနေ့ကဒီဟိုခွေတက်ကလည်း ready ဖြစ်နေလို့ဆိုတော့လေဒီရိုက်ပြီးသွားရင်တော့ခွေတက်ထွက်ဖို့ပဲအစီအစဉ်ရှိတယ်။နောက်ပြီးတော့တစ်ချင်းလဲဆိုလို့ထွက်ဖို့လည်းရှိတယ်။ရိုက်ဖို့တွေကြအဆင်မပြေတဲ့အတွက်အခုဒီ check ခဲ့ပြီးတော့ချင်းဆိုလို့ညီမ lyrics ဒီနေ့ပဲပေါ့နော် jokes ဆိုတာတင်ရမှာပေါ့ music video ရိုက်ဖို့အဆင်မပြေဘူး။ဟိုအများကြီးအခုနောက်ပိုင်းထွက်တဲ့ဒီလူငယ်တွေပေါ့နော်ညီမလည်းလူငယ်ပါပဲ။ဒါပေမဲ့အခုတောက်ပိုင်းတက်လာတဲ့လူတွေဆိုကိုလောင်တော်ပါကြီးရဲ့အများကြီးဟိုဘယ်လိုပြောမလဲညီမဆိုတာအစိုးတစ်ခုပဲရတယ်။တို့ဆိုအရေးတွေရောအတီးတွေရောဟာအနောက်ပိုင်းအများကြီးတွေတို့ဟိုတော်လေးလာထားရရပေါ့နော်တော်လည်းတော်ရရဆိုတော့ညီမတို့အားကြပါတယ်အဓိကတစ်ခုကတော့ကိုပွားကိုမမေ့နဲ့ပေါ့နော်တစ်ခုပါတယ်ဒါဆိုတချို့ကြတော့လေလူပြည့်သွားပြီဆိုရင်အရင်လွတ်သွားရရှိရပေါ့နော်အဲ့လွတ်သွားတာကဟိုဟာတာတစ်ခုဖြစ်နေမှတို့ကိုမသိဘူးဒါပေမဲ့ဘယ်လိုပြောမလဲအရင် proud ဖြစ်သွားတာမျိုးတွေပေါ့နော်အဲ့ဒါမျိုးကိုစိတ်ကိုနိုင်အောင်ထိပေါ့အဲ့ဒါတစ်ခုပါကျွန်တော်ကတော့ညီမတို့ကတော့အားကျနေရတာပါရန်တော်လို့ကိုညီမလည်းကိုရဲ့ကိုယ့်ကို celebrity လို့မတတ်ဘူးအခုပေါ့ကိုဟိုပြောမဲ့ထားစင်းဆိုရဲငါစိတ်ထဲဝါဒနာပါလို့ငါဆိုနေရတခုရောက်လာကျွန်တော်ဟိုဒါပေါ့နော်ဒီနိုင်ငံမှာဆိုတာအစောတရားလို့သတ်မှတ်ခံရတယ်ဒါတခုပဲဒါပေမဲ့တကယ်တမ်းကိုယ့်ကိုဟိုဘယ်လိုပြောမလဲငါ celebrity ငါ artist ဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲဆိုတာညီမကအမှန်တရားရေးရမရှိဘူးပေါ့နော်မရှိဘူးဆိုတာဟိုဘယ်လိုပြောမလဲဟိုလမ်းဘေးမှာတွေ့လို့အတုတ်ဆိုင်တွေ့လို့ညီမဝင်စားလိုက်တာပဲအဲ့လိုမျိုးအရင်ကြီးရောဟိုရွေးချယ်နေရတာတော့တိုက်တော်မရှိဘူးဘာဖြစ်လဲဆိုတော့ကိုကဟိုဒီဟိုပေါ့ရေရှည်ကြရင်ဒါကြီးကညီမဘယ်လောက်ပဲအောင်မြင်နေတော်နေပြန်ကြပါမှာပဲလူပညာလောကအများတိုင်းနင်းနေရဆိုတာကြီးကမရှိတရားမှာတရားလောက်ပဲရှိတာဆိုတော့ဟိုအဓိကတော့ဟိုပေါ့ကိုညီမအဲ့လိုမျိုးကြီးလွတ်သွားရတာတော့မရှိပါဘူးပုံမှန်ပဲအေးစီပဲ TikTok ကဟိုပထမတော့မစော့ဘူးပေါ့ကိုကလုံးဝတစ်ရက်ဆိုင်ကလုံးဝ TikTok မစော့ဘူးဘာလို့မကတော့ဘူးပြီးတော့လည်းမကရလည်းပါတယ်နောက်ပြီးတော့မျက်နှာအဲ့လိုပေါ့နော် expression တွေပြောင်းလာနေတယ်မလုံးတက်ဘူးကိုယ်တိုင်ရတယ်မလုံးတက်တဲ့အခါကျတော့ညတော့မှကိုစွမ်းကိုကြည့်ပြီးတော့ညီမလည်းအမှဗီဒီယိုကိုဗစ်ကလည်းဖြစ်တော့စော့ကျင်တာပေါ့နော်သူများကြီးကြည့်ရလဲဟဲ့ကားလေးရလှတယ်ပေါ့နော်ငါလည်းဝင်လုံးကြည့်အောင်မယ်ဆိုပြီးတော့အဲ့နဲ့ TikTok ကို down လိုက်ပြီးတော့အခုနည်းနည်းစော့ဖြစ်တယ် TikTok မသုံးတတာကြီးကဘယ်လိုမလဲအဲ့လိုဘယ်ဟာနှိပ်ရမလဲဘယ်လိုမျိုးတွေကတချို့ဆိုဟိုလေဟိုဘယ်လိုပြောမလဲအစပိတ်ညံသွားတဲ့ဟာမျိုးတွေဘယ်ဟာတွေသူတို့နှိပ်ရတာတော့ကိုကမသိတာတော့သိရမလားကိုကဒီဇိုင်းကင်မရာကြီးကြည့်ပြီးတော့အဲ့တော့ဟိုတင်ပေးရကိုစွမ်းတော့တင်ပေးပါနောက်ကိုလည်းလေ့လာတော့အခုတော့ရနေပြီအခုညီမ Twitter သုံးနေတယ် Twitter စသုံးနေတယ်ဟို Twitter တော့ဘာတော့မဟုတ်ပါဘူးအခုကလည်းညီမအခုတော်များ IG တွေသုံးလာပြီ Twitter တွေသုံးလာပြီ TikTok တွေသုံးလာပြီဆိုတော့ညီမလည်းအဲ့လိုမျိုးပေါ့ FC အခု update ဖြစ်တာဘာလဲရှိလဲညီမသုံးတယ်ပေါ့ဟုတ်အဲ့ဒါအဓိကတော့ဒီ artist လမ်းကြောင်းပေါ်မှာလည်းအဆင်ပြေအောင်ပေါ့နော်ဒါပါပဲဟုတ်